ဆယ်လျော်ပြည့်သက်ကြီးအားလုံးမဲ့မင်္ဂလာပါဒီကနေ့ပြပြပေးသွားမှာကတော့ကဘာအလှဆုံးမြို့သမီးဆယ်ယောက်အကြောင်းပဲဖြစ်ပါတယ်အဲ့ဒီအကြောင်းအရာတွေကိုမပြောခင်မှာဆယ်လျော် channel ကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကဘာအလှဆုံးမြို့သမီးဆယ်ယောက်ထဲမှာမှနံပါတ်10နေရာကိုရရှိထားတဲ့သူကတော့ဒီပီကာပဲဖြစ်ပါတယ်ဒီပီကာဟာဆွဲဆောက်မှုရှိလွဲ့နဲ့အပြုံးကိုပိုင်ဆိုင်ထားပြီးအသက်33နှစ်အရွယ်ရှိပြီပဲဖြစ်ပါတယ်သူမဟာချောလာယုံနဲ့မကပဲပြောင်မြောင်းလာတဲ့သရုပ်ဆောင်ချက်တွေကြောင့်အိန္ဒိယရဲ့ဝင်ငွေအများဆုံးမင်းသမီးတစ်လက်ပဲဖြစ်ပါတယ်။သူမရဲ့ဝင်ငွေကတော့တစ်နှစ်ကိုဒေါ်လာ11သန်းထိရှိတယ်လို့သိရပါတယ်။အမေရိကန်ရဲ့အသက်အငယ်ဆုံးနဲ့အလှပဆုံးကျဲပွင့်လေးဖြစ်တဲ့ဆယ်လီနာကတော့နံပါတ်9နေရာကိုရရှိထားခဲ့ပါတယ်။ဆယ်လီနာဟာအွန်လိုင်းပေါ်မှာအယံကိုလူကြိုက်များပြီးInstagram မှာသူမရဲ့ follower ပေါင်းကတော့158တန်းဖြစ်ပါတယ်။သူမဟာအသက်28နှစ်ရှိပြီဖြစ်ပြီးသူမရဲ့တစ်နှစ်ဝင်ငွေကတော့ဒေါ်လာ50ပဲဖြစ်ပါတယ်။အသက်44နှစ်ရှိပြီဖြစ်တဲ့ Charles Twinson ကတော့ကဘာပေါ်မှာအလှဆုံးနဲ့ဟော့အဖြစ်ဆုံးစည်ရဲမှနေရယူနေဆဲပဲဖြစ်ပါတယ်။သူမကိုတောင်အာဖရိကနိုင်ငံမှာဝင်ဖွားခဲ့တာဖြစ်ပြီးသူမဟာအစပိုင်းမှာရုံးကန်ခဲ့ရပေမဲ့ African Outreach Program မှာပါဝင်ခဲ့ပြီးနောက်မှာတော့ Hollywood မှာအောင်မြင်တဲ့အမျိုးသမီးတဦးဖြစ်လာခဲ့ပါတယ်။သူမရဲ့ဝင်ငွေကတော့တစ်နှစ်ကိုဒေါ်လာတန်း130ထိရှိတယ်လို့သိရပါတယ်နောက်ထပ်အလှပကြီးတဦးကတော့ဘယ်လာပဲဖြစ်ပါတယ်။ဘယ်လာဟာနံပါတ်9နေရာမှာရောက်ရှိနေတာဖြစ်ပြီးသူမရဲ့အသက်ကတော့23နှစ်ပဲဖြစ်ပါတယ်။သူမရဲ့တနက်ဝင်ငွေကတော့ဒေါ်လာ25တန်းရှိတယ်လို့သိရပါတယ်နံပါတ်6နေရာမှာရောက်ရှိနေတဲ့သူကတော့အီဆမ်မဲဖြစ်ပါတယ်။သူမဟာအသက်33နှစ်ရှိပြီဖြစ်ပြီးတူရကီသရုပ်ဆောင်တဦးပဲဖြစ်ပါတယ်။သူမဟာအပြုံးလှလှလွေနဲ့ပရိသတ်ကိုဆွဲဆောင်ထားနိုင်တဲ့သရုပ်ဆောင်တဦးပဲဖြစ်ပါတယ်။နောက်ထပ်အလှပကြီးတဦးကတော့ဒေလာဟေးပဲဖြစ်ပါတယ်။သူမဟာဗစ်တိုးရီးယားစီးကရက်အင်ဂျယ်တဦးဖြစ်ပြီးဖက်ရှင်လောကရဲ့ဆွဲဆောင်မှုအရှိဆုံးမော်ဒယ်တစ်ယောက်ပဲဖြစ်ပါတယ်။သူမဟာဝင်ငွေအများဆုံးထိပ်တန်းမော်ဒယ်တဦးအဖြစ်ရည်တည်နေတာဖြစ်ပြီးသူမရဲ့ဝင်ငွေကတော့တစ်နှစ်ကိုဒေါ်လာ6တန်းပဲဖြစ်ပါတယ်။နံပါတ်၄နေရာမှာရောက်ရှိနေတဲ့သူကတော့ပရိယန်ခါပဲဖြစ်ပါတယ်။သူမဟာဘောလီဝုဒ်မှာရောဟောလီဝုဒ်မှာပါကြော်ကြားတဲ့သရုပ်ဆောင်တဦးပဲဖြစ်ပါတယ်။သူမဟာအသက်36နှစ်ရှိပြီဖြစ်ပြီးသရုပ်ဆောင်ပိုင်းနဲ့မကသူမဟာ Miss India ဆုကိုလည်းပိုင်ဆိုင်ထားပါတယ်။သူမရဲ့တနက်ဝင်ငွေကတော့ဒေါ်လာ15တန်းလို့သိရပါတယ်။နံပါတ်3နေရာမှာရောက်ရှိနေတဲ့သူကတော့အလက်ဇန်ဒါပါ။သူမဟာအပြရောင်မျက်လုံးပိုင်ရှင်ဖြစ်ပြီးသူမရဲ့အသက်ကတော့33နှစ်ရှိပြီပဲဖြစ်ပါတယ်။သ
ူမဟာတစ်နှစ်ကိုဒေါ်လာ၈တန်းပိုင်ဆိုင်ထားတယ်လို့သိရပါတယ်နမနဲ့နေရာမှာရောက်ရှိနေတဲ့သူကတော့အဆူတော်မလေးနန္ဒာပဲဖြစ်ပါတယ်။သူမဟာကဘာပေါ်မှာဒုတိယအလှဆုံးမျက်နှာပိုင်ရှင်အဖြစ်သတ်မှတ်ခံခဲ့ရပါတယ်။သူမရဲ့အသက်ကတော့28နှစ်ပဲဖြစ်ပါတယ်။သူမဟာတောင်ကိုရီးယားရဲ့အလှဆုံးအမျိုးသမီးနေရာနံပါတ်1ကိုရရှိထားသူဖြစ်ပါတယ်။သူမရဲ့တနက်ဝင်ငွေကတော့ဒေါ်လာ100,000ဖြစ်ပဲဖြစ်ပါတယ်။အားလုံးကစိတ်ဝင်စားနေတဲ့နံပါတ်1နေရာကိုရရှိထူထားတဲ့သူကတော့မာကော့ပဲဖြစ်ပါတယ်။သူမဟာလှပလွင်တဲ့မျက်လုံးတွေကြောင့်နံပါတ1နေရာကိုရရှိလာခဲ့တာဖြစ်ပြီးသူမရဲ့အသက်ကတော့29နှစ်ပဲဖြစ်ပါတယ်။သူမရဲ့ဝင်ငွေကတော့တစ်နှစ်ကိုဒေါ်လာ12,000ပဲဖြစ်ပါတယ်။